mingla ba shin data news agency ye february 9 ye nya 9 nai tadin season ko shu sa ja ma ba ajan bat se osu ane ne tabait de ko ma ta si nai de lo ta si nai me ani tha le ma shi bu lo gsc ga pyo de tadin min aung la ye yan go ni pi do lu zu lu we ne alan te de akhan na ha covid yoga phyan myu ni da be lo sia win ji de ga tong tat de tadin ajan bat sit tat win si tha de sait khon ywa de ga ain dwe phaw twin lu ye khan ya de tadin Sana mu kuni lo ani de kale rigo, nila along shawwe bambu bebo, tan maji tang sore tren. May online interview sao drego, satin jang ni ma, mawe mania, shang ni de tren, sare tren ni bien, nasanga nangadaga trene, muliwata, chini rigo, tensa pito ma pipare, chamatata in rauma. Sail soon in it, the betego, matasi nighty the loo, tasi nime, ni tale, mishibulu, GSC gap yoware, didringo, makin in pusuga, yobiabi to maba. အနာသိမ့်လိုက်တာတနှစ်ရှိတော့ပေမဲ့စစ်ကောင်စီအနေနဲ့တပိတ်တွေကိုမတားဆီးနိုင်သေးတယ်လို့တားဆီးနိုင်မယ့်အနေထားလည်းမရှိဘူးလို့ဂျန်နရယ်စထရိတ်ကော်မတီ ဒီစစ်ကောင်စီကိုညီမတို့တွေကတော်လန့်မယ်ဆိုတော့စိတ်တစ်ခုရဲ့နေပဲကိုတက်နိုင်ရင်တက်နိုင်သလောက်အနေထားနေရသမျှတော်လန့်နေရပဲဖြစ်ပါတယ်ရှင်။တပိတ်တွေကိုလည်းဆက်ပြီးတော့လဲထွက်သွားမှာပါ။အဲ့ဒီအတွက်လည်းညီမတို့ခိုင်မာတဲ့ဆုံးဖြတ်ချက်တွေနဲ့ကုချိန်တီလှုပ်ရှားနေရပဲဖြစ်ပါတယ်ရှင်။စစ်အာဏာသိမ်းခံရတာတနည်းပြလှုပ်ရှားမှုအနေနဲ့နေတဲ့သွေးရဲတပ်ပတ်လှုပ်ရှားမှုတစ်ခုဖ
င်တပိတ်ကော်မတီ GSC လူမျိုးပေါင်းစုံအထွေထွေတပိတ်ကော်မတီ GSCN ဆင်အနာရှင်ဆန့်ကျင်ရေးလူမှုလှုပ်ရှားမှုကော်မတီ AGMM တို့အပြင်တပိတ်ကော်မတီတွေအားလုံးစုပေါင်းပြီးကြောက်ကြားတပိတ်တွေပြုလုပ်ခဲ့ကြသလိုရှေ့ရှောက်မှာလည်းအတားအဆီးအခက်အခဲတွေကြားကပဲလှုပ်ဆောင်သွားမယ်လို့ဆိုပါတယ်မြန်မာဆရာနာတိန်ခေါင်းဆောင်မင်းအောင်လှိုင်ဟာဒီကနေ့ဖေဖော်ဝါရီ6ရက်နေ့မှာပြည်ထောင်စုအလံကိုရန်ကုန်မြို့တော်ခမ်းမကနေပြည်တော်အထိလူစုလူဝေးနဲ့တည်ဆောင်သွားခဲ့တယ်လို့သိရပါဗျ။တကြောပြန်ကိုဗစ်ကူးစက်မှုများနေတဲ့ရန်ကုန်မှာအခုလိုလှုပ်တာဟာကိုဗစ်ရောဂါကိုဖြန့်ဖြူးနေတာပဲလို့ဆရာဝန်ကြီးတချို့ကမှတ်ချက်ပြုခဲ့ကြပါဗျ။ရန်ကုန်မြို့တော်ခမ်းမရှိမှာလူစုလူဝေးနဲ့အလံတဲအခမ်းအနားလှုပ်တဲ့ပြည်လန်းနဲ့ကဘာအေးလန်းတွေကိုပိတ်ထားပြီးတော့ရန်ကုန်လေစိတ်ကနေပြည်တော်ကိုအလံတဲခဲ့တယ်လို့ဆိုပါဗျ။ဗဟန်းကတန်ခဆေးုံမှာလူနာ40ကျော်လောက်ကိုဗစ်ရောဂါတွေ့လို့လော့ဒ်ဒေါင်းလုပ်ထားပါတယ်။မင်္ဂလာတုံမြို့နယ်မှာရှိတဲ့ Asia Optical မှန်ဘလူးဆေးုံကအလုတ်သမား900ဝန်းကျင်ကိုဗစ်ကူးစက်ခံရပေမဲ့ဆေးုံစုရဲ့ကျန်းမာရေးတာဝန်ရှိသူတွေကတော့ရန်ကုန်မြို့ရဲ့ကိုဗစ်ရောဂါပြန့်နှံ့နေမှုအပေါ်ထုတ်ဖော်ပြောကြားခြင်းမရှိဘူးလို့လှိုင်မြို့နယ်ဆရာဝန်ကြီးတဦးကပြောပါတယ်။လရှိရန်ကုန်မြို့ရဲ့လူစုလူဝေးရှိရာနေရာတိုင်းမှာကိုဗစ်ကူးစက်မှုရှိနေနိုင်ပြီးအစိုးရစီရင်နေမှာကိုဗစ်လူနာတွေကိုကူးသပေးတယ်ဆိုပေမဲ့လက်ခံကူးသပေးနိုင်တဲ့ကတင်းအရေးအတွက်သိမ့်မရှိတာကြောင့်စေအုပ်စုကထောက်ခံပေးတဲ့လူတိုင်းတော့စေယုံတရားကူးသခွင့်မရဘူးလို့ရန်ကုန်မြို့မှာရှိတဲ့အထွေထွေရောဂါကုဆရာဝန်ကြီးတဦးကပြောပါတယ်ဖေဖော်ဝါရီ12ရက်နေ့နေပြည်တော်မှာပြုလုပ်မယ်ပြည်ထောင်စုနေအခမ်းအနားမှာရန်ကုန်ကနေတည်ဆောင်သွားတဲ့အလံတော်ကိုအလေးပြုကြရမှာဖြစ်ပြီးဘိုလ်ရှုသဘင်ကိုလည်းတပြိုင်နက်ကျင်းပမှာဖြစ်တယ်လို့သိရပါတယ်ကျမ်းဘတ်စစ်တပ်ကဝင်းရောက်စီးနှင်ထားတဲ့စကိုင်းတိုင်းရှေဘုံမြို့နယ်တဲကစိတ်ခွန်ရွာတဲကိုဒီကနေ့မနက်ပိုင်းမှာပြူစောတိ50လောက်ထပ်မံဝင်းရောက်လာပြီးတော့ဒေသခံတွေရဲ့ပစ္စည်းတွေကိုလူရက်သွားတယ်လို့သိရပါဗျ။မနေ့ကမနက်6နာရီကျော်လောက်မှာအကျမ်းဘတ်စစ်တပ်နဲ့ပြူစောတိအင်အား100ဝန်းကျင်လောက်ဟာစိတ်ခွန်ရွာအနောက်ဘက်ရွာတဲကိုလက်နက်ကြီးတွေနဲ့ပစ်ပြီးဝင်းရောက်စီးနှင်တာကြောင့်ရွာခံ9000ကျော်ဘေးကင်းရာနေရာတွေစီထွက်ပြေးနေကြပါဗျ။ရှေ့ရက်နေ့မနက်အစောပိုင်းပေါ့နော်။ရှေ့ရက်နေ့မနက်အစောပိုင်းကလေးကရွာနောက်ဘက်ကနေပြီးတော့သူတို့လက်နက်ကြီးတွေပြစ်ပြီးတော့ဝင်လာတယ်အဲ့ဒီကလေးကရွာသူရွာသားတွေလည်းနှီးဆက်ရပြေးကြရလွှားကြရတယ်ဗျတချို့လည်းမြို့ပေါ်ပေါ့နော်တချို့လည်းနှီးဆက်ရရွာတွေအဲ့ဒါဝင်လာပြီးကလေးကမနေ့ကတနေ့ကုန်သူတို့အိမ်တွေကိုစိတ်ကြိုက်ဝင်မှွေသူတို့လိုချင်တာတွေအကုန်ယူကားဖင်ထိုးပြီးတော့တင်းအဲ့လိုမျိုးတွေလောက်ကြတယ်ဗျအတိမပြုတ်နိုင်သေးတဲ့တရင်တွေအရစိတ်ခွန်ရွာသား၅ဦးဖမ်းဆီးခံရပြီးစိတ်ဝေဒနာရှင်တဦးတတ်နှက်နဲ့အပြစ်ခံရလို့သိဆုံးခဲ့တယ်လို့သိရပါဗျ။ဇန်နဝါရီ24ရက်ကလည်းစိတ်ခွန်ရွာနီးကရွာစိုးရွာနဲ့ပေါ့ချိုင်ရွာတဲ့အကျမ်းဘတ်တက်တီဝင်ရောက်လူရက်ပြီးမိရှို့ခဲ့တာကြောင့်ရွာလုံးကျွတ်မိလောင်ပြကြခဲ့ကရွာသား၂ဦးအသက်ခံခဲ့ရတယ်လို့သိရပါဗျ။
မြန်မာနိုင်ငံရဲ့ပြည်ပခဖြစ်ပွားရာဒေတာကလူသားချင်းစာနာမှုအခုအညီလိုအပ်နေတဲ့ကလေးတွေကိုနေဆက်ဖြတ်ကျော်အပါအဝင်နီလန်အားလုံးကိုရှာဖွေပြီးတော့ပံ့ပိုးပေးဖို့ကို ကုလသမဂ္ဂဆိုင်ရာမြန်မာအမြင့်တန်းကိုယ်စားလှယ်တာမကြီးဦးကျော်မိုးထွန်းကတောင်းဆိုလိုက်ပါတယ်ဖေဖော်ဝါရီလနေ့ကပြုလုပ်တဲ့ကုလသမဂ္ဂကလေးများဆိုင်ရာရန်ပုံငွေအဖွဲ့ ပရိပခဖြစ်ပွားရာဒေတာကကလေးအများပြားဟာလူသားချင်းစာနာမှုအကူအညီကျန်းမာရေးဆောင်ရှားမှုနဲ့ပညာရေးဝန်ဆောင်မှုတွေလိုအပ်နေတယ်လို့သူကပြောပါတယ်မြန်မာကလေးတငယ်တွေအတွက်ခန်းအောင်လူသားချင်းစာနာမှုလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်ဖို့ UNICEF ကလိုအပ်နေတဲ့ရန်ပုံငွေကန်ဒေါ်လာ114ဒသမ၄သန်းကိုအလူရှင်နိုင်ငံတွေအနေနဲ့ကူညီထောက်ပံ့ပေးဖို့လဲတမ်းမကြီးကမြစ်တာရက်ခံခဲ့ပါတယ်။ဆေးရနာသိငယ်တဲ့2028ဖေဖော်ဝါရီတရက်ကစပြီးအသက် 3နှစ်ကနေဆက်9နှစ်ကြာကလေးငယ် 114ကတပ်ဖြတ်မိရှုခဲ့ကြောင်းလဲထည့်သွင်းပြောကြားခဲ့ပါတယ်။အေရီတန်ရေကြီးမြို့နယ်မှာရှိတဲ့စာတင်ကျောင်းတွေကကျောင်းအုပ်တွေကိုအကြမ်းဖက်ကောင်းဆောင်မင်းအောင်လိုင်ရဲ့အင်တာဗျူးတွေစုစည်းထုတ်ဝေထားတဲ့စာအုပ်တွေကိုမဝယ်မနေရဆနစ်နဲ့ပညာရေးဌာနကရောင်းချနေတယ်လို့ဒေတာရင်သတင်းရင်းမြစ်တွေကပြောပါတယ်။စာအုပ်တအုပ်ကို2000ကျပ်နဲ့မဝယ်မနေရဝယ်ယူခိုင်းပြီးတော့စေအုပ်စုကဝါဒဖြန့်
CDM ပညာရေးဝန်ထမ်းတွေကဆိုပါတယ် ဒါအပြင် NAM CDM ဝန်ထမ်းဟောင်းတွေကိုလည်းအသစ်ထပ်ခံထားတဲ့ဝန်ထမ်းတွေကိုစောင့်ကြည့်စေပြီးဝန်ထမ်းအချင်းချင်းအင်ဂျီအနက်အုတ်ထုတ်အနက်ဝစ်စင်တာတွေလူမှုကွန်ရက်ဆမင်နာတွေပေါ်မျှဝေတာတွေကိုအစဉ်အဆက်ပြန်လဲသတင်းပေးပို့တာတွေကိုလှုပ်ဆောင်စေခိုင်းနေတယ်လို့လည်းသိရပါတယ် နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ဥရောပကိုစစ်လွန်မဲ့စစ်တပ်တွေနဲ့တူလိုက်ပါခွင့်ရဖို့အမေရိကန်အစိုးရကိုသတင်းမီဒီယာအဖွဲ့အစည်းတွေတောင်းဆိုလိုက်တဲ့သတင်းကိုစုကပြောပြပေးသွားမှာပါ။ဆယ်စုနှစ်များစွာအတွင်းမှာအမေရိကန်ရဲ့နိုင်ငံခြားစစ်တပ်စေလုံးမှုတွေမှာသတင်းသမားတွေလိုက်ပါလေ့ရှိတာဟာဂုံယူစရာအစင်လာတစ်ခုဖြစ်ခဲ့ပေမဲ့လက်ရှိမှာတော့စစ်သတင်းနောက်တွေက
ဒီလိုသတင်းလိုက်ခွင့်မရသေးတာဟာပင်တဂွန်ကတားဆီးနေတာလားအင်ဖြူရောရဲ့အမျိုးသားလုံခြုံရေးကောင်စီကတားဆီးနေတာလားဆိုတာကွက်ကွက်ပြတ်ပြတ်မသိရသေးပါဘူးစစ်တပ်စစ်လို့ထားတဲ့နိုင်ငံအသီးသီးကရုပ်သံတွေဓာတ်ပုံတွေနဲ့နောက်ဆုံးသတင်းအကြောင်းအရာတွေကိုအစိုးရပြောခွင့်ရသူတွေကထုတ်ပြန်နေဆုံးတော့သတင်းထောက်တွေကိုယ်တိုင်လိုက်ပါပြီးတင်ဆက်တာနဲ့မတူဘူးလို့သတင်းသမားတွေကထောက်ပြနေကြပါတယ်အ
Dago Kanga Mama Yung Jidelo, the Dimidia, Puriga, much help you get Jabare. New Zealand Nanga, Mamma Pimini, Yenapong Tapone, Gagwezi, Tobu, Tamachadigo, Sanchin, Gangwade, and Ine, Luya Bang Yazaha, Seaweed, Pianle, Chimpagaza, Lotta, Sao Nama, Modo Yindine, Sitan Lele Biro, Sanapiani Jabare. Pazanet Nakansi, Wissen Tajin Machida, Sanapia Duriha, Nanga Dawonga, Gari Ne Yashila Pippi, Lotta Shi Shimjima, Sagapio Sukun Yabu, Big Su Yetan Tajabare. New Zealand Nanga Ma, Jang Siari, Sia Wundry, Tuna Buk, Shenet, Sipa Winanigo, Kawazi Mapimini, Tubu Dread, the Matarebo, Sanapia Duriga, Majimina Pinidaba. Lu Ying Adan Shirin, New Zealand Nanga Ma, Bigger Gupe, Kayoga, Line Train, Wintra Dola Murigo, Tintin Zedja, Ganta Tanangere Dra, Kayoga Jan, Tiso Muha, Nasa Tonga Shigebare. Nanga Dre Lu Ye Kunasakuni Yaga Nongo, Kawazi, Piwa, Tuna Tanangebido, Nauta Dola Muakan Tati, Lota Mam Hopulo, Chama I Winji, Jacinda Aranga Sobeme, Omicron Music, Gusamu Piercing, Nissin, Naya Winji, Shini Delu, Chama I Win and Riga Subare. Mapimani, Gawazi, Tunambu, Tamachaja, Longere Yetta Bad Drain, Trucka, Mountain Duriga, Kanita Nanga, Utawa, Muroma, Besu Sanapia, Weri, Boba Kepi, New Zealand Nanga Maba, Alaru Sanapia Lajara Pipare. Akunaso Mulivata Tringura, Manam Puga, Densapito Maba. Tikene Fevoi, Goyeni, a dre Mulivata, Chinido, Densapito Maba. Mulivatan and Salabi Ranunjamu, Usita Naya, Tobian Che Aya.
ပင်လာပင်လောအမြောက်ပိုင်းနဲ့အရှိအလဲပိုင်းတို့မှာအမြောက်အဖြစ်တာယာပြီးကပလီပင်လဲပြင်းနဲ့ဂျပင်လာပင်လောအော်တို့မှာတဲ့အသိအသင်မှာတထူထန်နေပါတယ်။မနေ့ပြမနေ့ထိခမန်းချက်ကတော့တနင်းထိုင်တန်းဒေသကြီးနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမှုအနေငယ်ရွာနေပါတယ်။ရွာရမ်းရနုံ 68ပြစ်ပါတယ်။စကန်တန်းဒေသကြီးအထက်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတဲ့အသင့်အသင့်ဖြစ်ထွန်းပြီးကြံတန်းဒေသကြီးနယ်ပြည်နယ်တို့မှာအများအပြားဖြစ်တာရပါမယ်။မြမပင်လည်းပြင်ခမ်းချက်ကတော့လိုင်အနေငယ်မှာလိုင်အသင့်အသင့်ရှိပါမယ်။လိုင်အမီဟာမြမကံရုံနဲ့ဆောင်တဲ့ကံလူပင်နယ်ပြည်တို့မှာလေးပင်မှာခုနှစ်ပေခန့်ရှိနိုင်ပါတယ်။ဆက်လက်ပြီးနောက်နေ့အတွက်ခမ်းချက်ကတော့ Data News Agency ရဲ့နောက်ဆုံးရသတင်းတွေကိုစနေနေ့ကနေ့ကြတဲ့ဗရင်းနေ့အထိ9:00နာရီအချိန်မှာတင်ဆက်ပေးသွားမှာဖြစ်ပြီး Data News Agency Facebook page မှာရော YouTube မှာပါကြည့်ရှုနားဆင်နိုင်မှာဖြစ်တဲ့အတွက်နေ့စဉ်သတင်းတင်ဆက်မှုတွေကိုသိရှိနိုင်ဖို့ Subscribe လုပ်ပြီးတော့ကြည့်ရှုအားပေးနိုင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။